哎，没个老板怎么样？今朝 GTC 还没人吧？今朝是说弄啊，这 Template Driven Form 所以那个咯，过今朝的嘛，那么那业绩的，哎，你们说的今朝 Form Template Driven Form 是多么的什么型？今朝的的 Angular Project 嘛，把这部录的来说咯，Angular Project 这个今朝 App Module 嘛，我呢。The form modules are you know to be yeah ma phit de wa form modules so tell like solution template driven forms so we yeah me eh ala o thong lai jan le chan lo yee tha sa mya template chain ma form so la shi ye lo shin bo na eh di ma chan lo form so yee tha le so yin ng form so jaw lai jan le two forms khu ko ai form naw kwe ma shi de template chain ma shi de form object ko chan lo access lo lo yeah le bo na form le ma chan lo input se the yeah di chain the no ma yeah ya tu chain ma shi de input se ko chan lo PMP access the parent form so attach လုပ်ပြီးခြင်းလဲဆိုလို့ရှိရင် ng model ဆိုတော့ကျွန်တော်ထည့်ရတယ်ပေါ့နော် ng model ဆိုထည့်ရတယ် okay ng model ဆိုကျွန်တော်ထည့်ပေးရတယ်ပေါ့နော် ng model ဆိုထည့်ပေးရတယ်နောက်ပြီးတော့မှကျွန်တော်တို့ဒီ ng model ဆိုကိုကျွန်တော်ထည့်ပြီးတော့မှ group ဖွဲ့ခြင်းလဲဆိုရင် ng model group ဆိုပြီးတော့မှ ng model groups name ဆိုကျွန်တော်ထည့်လိုက်လို့ရှိရင်အဲခြေထဲမှာရှိတဲ့ input တွေကgroup နေနဲ့ grouping ပြန်ဖွဲ့လို့ရတယ်ပေါ့နော် ng model ကိုချားတဲ့ခါမှာကျွန်တော်သတိထားဖို့လိုတာက names မှာကျွန်တော်တို့ဒီ demo တစ်ခုပေးရမှာ name attribute ပိုင်းဒါ ng model နေနဲ့ကျွန်တော်တို့သုံးလို့မရဘူးဒါ template driven form ပေါ့နော် okay ကျွန်တော်ဆက်ပြီးတော့မှာ validation တွေ form တစ်ခုဖြစ်လာပြီဆိုမှတော့ဗျာကျွန်တော် validation တွေကိုကျွန်တော်တို့ဟိုနည်းနည်းသိဖို့လိုတာပေါ့နော်ဟို to form input တွေကိုလက်ခံရတဲ့ခါမှာ user ရဲ့ input value တွေမှန်နေမှန်နေအောင်ပေါ့နော်ကျွန်တော် validation တွေလုပ်ဖို့လိုတယ်ပေါ့နော်အာ html ရဲ့ native input validation tree ရှိတယ်ပေါ့ရှိတယ်ပေါ့နော် html မှာလည်း require ဆိုတာရှိတယ် template driven form ပေါ့ဗျာအဲ့ဒီနာမည်တွေအတိုင်းပေါ့နော်ဟိုသူ့ရဲ့ form module ထဲမှာသူက directives တွေရေးပေးထားတယ်ဗျာအာ form control ရဲ့ tempo ပြောင်းလဲသွားတယ်ပေါ့ changes ဖြစ်သွားတိုင်းမှာသူ validation ဆိုလုပ်ထိုင်ပြီးတော့မှသူ့ရဲ့ error ဖြစ်ရင် error တွေကိုပြန်ထုတ်ပြပေးနိုင်တယ်ပေါ့နော်အော်နောက်ပြီးတော့မှကျွန်တော်တို့ business logic တွေထဲမှာကျွန်တော်တို့ကဟိုကိုယ့်ရဲ့ဒီ validations ကိုကိုယ့်ရဲ့ logic နဲ့ကိုစစ်ချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာပြန်ပြီးတော့မှကျွန်တော်တို့ဒီဟို custom validation တွေကိုကျွန်တော် derivatives နေနဲ့ဟိုကိုယ်ပိုင် derivatives နေနဲ့ကျွန်တော်ရေးလို့ရတယ်ပေါ့နော်ဟိုပထမဆုံးတော့ကြည့်ပြရအောင်ကျွန်တော်တို့ဒီထဲမှာ template driven form ဆိုရင်ပါတဲ့ validator တွေက bit inter validator တွေနဲ့ပါပြီးပါတာလေပေါ့validators နေနဲ့သူ့စီမှာ email ဆို email ဖြည့်ရမယ်ပေါ့နော် lunch သူရဲ့ဒီ lunch ကဘယ်လောက်ဖြည့်ရမလဲပေါ့နော်အဲ maximum lunch ကဘယ်လောက်ထားမလဲပေါ့ pattern required ပါတာမပိုင်ရမယ်ဆိုဒီကောင်တွေက derivatives နေနဲ့ရေးထားပြီးသားဖြစ်နေတယ်ဗျဖြစ်နေတယ်ပေါ့နော်ဟောဖြစ်နေတယ်ဆိုတော့ကျွန်တော်တို့အဲ့ဒါကိုစမ်းပြီးတော့ကျွန်တော်တို့ရဲ့ theme အသုံးကြည့်ကြရအောင်ပေါ့နော် email ဖြစ်တယ်ပေါ့ pattern ဆိုဒီ max lunch min lunch ကိုကျွန်တော်တို့စမ်းကြည့်ကြရအောင်ပေါ့နော် here we go ကျွန်တော်တို့ဒီဒါဆိုလို့ရှိရင်ဒီ form status ကိုကျွန်တော်ကြည့်ဖို့အတွက်ဒီ theme ပေါ့နော်ရပါတယ်တခုချင်းစီရဲ့ status ကိုလည်းကျွန်တော်ကြည့်လို့ရတယ်ဗျအဲကျွန်တော်တို့ဒီ form တစ်ခုလိုရဲ့ status ကိုလည်းကျွန်တော်ကြည့်လို့ရတယ်ဟုတ်လား form တစ်ခုလိုရဲ့ status ကိုကျွန်တော်ဒီမှာအရင်ကြည့်ကြည့်ရအောင်ဟုတ်လား okay နေဦးဗျကျွန်တော်လိုလုံးကောင်းမယ်ဒီမှာ status ကိုကျွန်တော်ရေးလိုက်တာဟုတ်လား status ကိုရေးပြီးတော့ပါကျွန်တော် ng model ပေးထားတယ်ဟုတ်လား okay ထားပါတော့ဗျာကျွန်တော်ဒီမှာတခုအော်ဒီမှာသူတို့တွေကိုကျွန်တော်ဒီမှာ dip တစ်ခုမှအုပ်လိုက်မယ်ဗျာ dip တစ်ခုမှအုပ်ပြီးတော့မှအဲဒီ dip တွေကိုကျွန်တော်ဒီထဲမှာချက်ပြီးရေးမယ်ဗောနနောက်တစ်ခုထပ်ရေးမယ်ဗျာသူကတော့ margin top ကိုကျွန်တော်တို့4လောက်ပေးတယ်ဗောနဒါတော့ဒီ status ဆိုရှင် sgdd status ဆိုကျွန်တော်ပေးလိုက်ဗောနstatus ဖြစ်တဲ့အတွက် form ဆက် status ကိုကျွန်တော်ကြည့်ထားရအောင်အဲဒီမှာ form ရဲ့ status ကိုကျွန်တော်ထည့်ထားတယ်ဒါဆိုကျွန်တော် UI မပြောင်းကြည့်အောင်ဒီမှာ status ဆို village ဆိုပြတယ် here we go okay ဘောနော်အဲဒီမှာ names import ချက် forms import ချက် email import ချက်ကျွန်တော်ထားလိုက်အောင်အဲ့ဒီတစ်ခုချင်းစီအောင်ဘယ်လိုလဲဘောနော်ဒါကျွန်တော်ဒီမှာ table လေးတစ်ခုရေးလိုက်တာပေါ့ဗျာ tree လို့မလုပ်တော့ဘဲနဲ့ဒါတော့ my form local variables ကျွန်တော်ရေးမှာပေါ့နော်ဒီမှာ table ဆိုပြီးတော့မှကျွန်တော် table ရေးပြီးတော့မှဒီဟာဒီဒီအောက်ကျူးဆိုကျွန်တော်သွားလိုက်တာပေါ့အဲဒါတော့ဒီ form ဆို form ဆိုနော် form ဆက်အရာပေါ့နော်ပြီးတော့မှကျွန်တော်ဒီမှာရေးမှာက
names input form input generation ma wala name input form input email input okay names input data forms input input email input ကျွန်တော်ရေးထားတယ်ပေါ့နော် input ဆိုပြီးဒါ input တွေအတွက်ကိုကျွန်တော်နေရာယူထားလိုက်တာပဲကျွန်တော် table တွေနဲ့တုံးပြီးလိုက်တယ်လောလောဆယ်အထွေထွေ developer ဆဲမပါသေးဘူးပေါ့ဒီလိုမျိုး table ဆဲပဲအခွန်လေးပဲရေးချလိုက်တယ်ပေါ့နော်အဲသူ့ကိုကျွန်တော်တို့ဒီနည်းနည်းလေးဟိုပါပြအောင်လို့ပေါ့နော်ဟိုနည်းနည်းလေးပေးပညာညီညီလေးချစ်ချင်လို့ပေါ့နော်ဆိုပြီးတော့ကျွန်တော်ရေးထားလိုက်တယ် okay form ဆက် form ဆက်တော့ကျွန်တော်ဒီ local variables ဆက်ရေးထားပြီးသားပေါ့နော် local variable ကပါလဲဆိုကျွန်တော်ဒီ mind form ဆက်ရှိတာကိုဒီ my form ဆိုကျွန်တော်တုံးမယ်ဆိုတုံးလို့ရတော့ဒီ form stack status ကိုကျွန်တော်ကြည့်မယ်ဆိုရင်ဒီ my form ဆက် status ကျွန်တော်ကြည့်လိုက်ရ Okay အဲ့တော့ UI မှာကြည့်မယ်ဆို my form ရဲ့ status ဆိုတော့ village ဖြစ်တယ် Okay ထားလိုက်ပါဦးထားလိုက်ပါဦးเนาะအော်ဘီဒါဆိုကျန်တဲ့ကောင်တွေလည်းကျွန်တော်တို့ဒီ local variables နဲ့ access လုပ်ဖို့ကျွန်တော်တို့ဆမ်းမှာပေါ့နော် Okay ဒါဆိုကျွန်တော်ဒီမှာ here we go name input any I mean name input ဆိုကြည့်ရအောင် name input မြန်ချင်းဆိုပြီးတော့မှကျွန်တော်ဒီကောင်က ng model လို့ပြီးလိုက်ဒါကတော့ something ကျွန်တော် valid status ကိုကျွန်တော်လုပ်ချင်လို့ပေါ့နော် name input of ng model ပြီးတော့မှ ng model ကို name input လို့ပြီးလိုက် okay name input ကိုကျွန်တော်တို့ပြန်ကြည့်ရအောင်ဗျပြန်ကြည့်ရအောင်ပေါ့နော်ခဏလေးကြောင်းကောင်းစားလိုက်အောင်name input ကိုကျွန်တော်ကြည့်အောင် name input မှာဒါဆိုကျွန်တော်ဒီအောက်မှာ name input တက်ကိုကျွန်တော်ရေးမယ်ဟုတ်လား name input မှာကျွန်တော်တို့ဟို status သူ့ status ကိုကျွန်တော်ကြည့်လိုက်အောင် name input ရဲ့ status village ဖြစ်နေမှန်နေတာဟုတ်လားအဲ့တော့ input စီကျွန်တော်ရေးပြီးတော့သူ့ status ကိုကျွန်တော်ရေးကြည့်အောင်ဗျာอ๋อ name input ပြီးတော့ form input email input တောင်ရှိမှာပေါ့နော်form input မှာဆိုလဲကျွန်တော်ဒီကောင်က ng multi-model model ng model ကိုသူက form input မှာပဲ assign လုပ်တယ် email input input ကိုလဲကျွန်တော် ng model ကိုပဲကျွန်တော် assign လုပ်တယ် assign လုပ်လိုက်တယ်အဲ့ဒါဆိုရင်တော့ကျွန်တော်ဒီမှာဘာလုပ်မလဲဆိုတော့သူတို့စီမှာ form input ရဲ့ status ပေါ့နော်ကျွန်တော်ကြည့်မယ် form input ရဲ့ status status သူမှာလဲကျွန်တော် email input ရဲ့ email input ရဲ့ status ကိုကျွန်တော်လုပ်ကြည့်ရပေါ့နော် there we go ကျွန်တော်ပြန်သွားကြည့်အောင်အကောင့်လုံး valid ဖြစ်တယ်ဘာလို့ဆိုကျွန်တော် validations မရေးထားဘူးပေါ့နော်အကောင့်လုံး valid ဖြစ်တယ်ဒီရောက်ကတော့ထားလိုက်ပါလို့ပြကျွန်တော်ဒါဟိုတာလို့သမီးတို့ဒီမှာရှင်းပြနေရင်းနဲ့ရှင်းပြနေနဲ့ဒီမှာကြောင်းစားရင်တော့က status ဘယ်လိုကြောင်းစားလဲဆိုတာကိုကျွန်တော်နားလည်အောင်ပြထားတာပဲပေါ့နော်ပါမထရီတူမရှိပါဘူး Okay ဒီကနေစပြီးကျွန်တော်တို့ဒီ validator ဆိုကျွန်တော်တို့ရေးတော့မယ်ပေါ့နော် template driven form ဆိုပြ native html မှာပါတဲ့အရာတွေကိုပဲ validators ဟိုကျွန်တော် require ဆို require ကိုကျွန်တော်သုံးခြင်းတယ် require ဆိုသုံးလိုက်ဒီ name တိုင်းပဲကျွန်တော်တို့ကသူကဟို derivatives ရေးထားတယ်ဟို html မှာပါတဲ့ name ဒီတိုင်းပဲရေးထားတာဖြစ်တဲ့အတွက်သူ require လို့ပေးထားတယ်ဆိုရင် तू ကလိုနေတယ်ပေါ့လိုနေတယ်ဆိုတော့ तू ကဒီ invalid ဖြစ်သွားသလို name input ကလည်း invalid ဖြစ်သွားတယ်ဗျကျွန်တော်ဒီညမှာကျွန်တော်မိမနာမည်ထည့်ထည့်ပေါ့ပါ valid ဖြစ်သွားပြီ form လည်း valid ဖြစ်သွားတယ် main form ရင်းလည်း valid ဖြစ်တယ်လို့ဒီ input ကလည်း valid ဖြစ်သွားတယ် length ကိုကျွန်တော်ကြည့်အောင်နော်ဟို max length ဆိုရှိအများဆုံးဘယ်လောက်လဲအများဆုံးကိုကျွန်တော်ဒီမှာ max length ကိုကျွန်တော်တို့ကထားပါတော့အများကြီးဆိုရင်ရှိပါမယ်30လောက်ပြည်တယ်ကျွန်တော်ဒါစိုက်အောင်တက်တယ်ပဲနော်ဒါ reality check ကိုအများဆုံး okay ကျွန်တော်ဒီနေရာမှာ10 3 david 5 6 9 ဒီ digit prediction နေတယ်ဒီ digit prediction နေတယ်ဟမ်အော်တိုးလို့မရဘူးဒါ invalid ဆိုတော့ check ကိုအများကြီးကိုကျွန်တော်တို့ချက်ချက်မယ်ဆိုရင်သူရဲ့ဒီ maximum length ကဒီနေရာမှာဒါပါတိုးထည့်လို့မရအောင်10လုံးမယ်ပေါ့နော်ဟုတ်ရလားကျွန်တော်ပြင်ကြည့်အောင်လား max length min length ကကျွန်တော်တို့ require max length min length number တက်မှတ်လို့ရတယ်ပေါ့နော်
နေုံညာ message ချင်ကျွန်တော်တို့ဘယ်လိုပြီးခဲ့တာကျွန်တော် HTML ရဲ့ message ဖြစ်နေုံမယ် okay ဒါက message ကျွန်တော်ပေးကြည့်ရအောင်ကျွန်တော်ဒီမှာ10 2 3 4 5 6 7 8 9 9 10တိုးလို့မရတော့ဘူးနော်ဟို message ကြီးအော် maximum ကျော်လိုက်တာတိုးလို့မရတော့ဘူး okay ရတယ်ကိစ္စမရှိဘူးဒီကြာပဲပေါ့နော်ဖုန်းနံပါတ်တော့ခဏတာပဲ email မှာကျွန်တော် email ဆိုကျွန်တော်သုံးကြ require လည်းပါတယ် email လည်းပါတယ်ပေါ့နော်ကျွန်တော်နှစ်ခုရေးကြည့်အောင်ကျွန်တော်တို့ဒီ validator set တစ်ခုတည်းမကကျွန်တော်သတ်မှတ်လို့ရတယ်ဗျာrequire လဲကျွန်တော်ရေးရော require သူ require လဲလို့ရယ်ပေါ့ email လဲကျွန်တော်လို့ရယ်ပေါ့ email လဲဖြစ်ရမယ်ဆိုကျွန်တော်သတ်မှတ်ခြင်းတယ်သတ်မှတ်ပလိုက်ရောနော်ဟိုဒါကကျွန်တော်တို့ဒီ validators ကအဆင်ပြေတယ်ခေါ်ရမယ်ဗျဒီမှာ invalid ဖြစ်နေပေါ့ names ကျွန်တော်တို့ email ဆိုကျွန်တော်ထည့်ကြည့်မယ်ဟုတ်လားပါပါတတိယသူကမာလဲဆိုတော့ invalid ပဲဖြစ်နေသေးတယ်ဟုတ်လားကျွန်တော်တို့ add sign gmail .com okay ဒါ mail ပုံစံမှန်သွားတော့မှသူက invalid ဖြစ်နေဒါလည်း mail ပုံစံမှန်သွားမှဒီပုံစံ mail ပုံစံမှန်ပြီဆိုမှသူကဒီ email ကိုကျွန်တော် valid ဖြစ်တယ်ဆိုတော့ဟိုကသူကစစ်ပေးနိုင်တယ်ဗောနော်အဲစစ်ပေးနိုင်ဒါကတော့ကျွန်တော်တို့ဒီခုပြောနေတာတကယ်ညာဒီလိုမဟုတ်ဘူးလေကျွန်တော်လိုချင်တာဒီအောက်မှာ message ကိုပြတာလိုချင်တာဗောနော်အခုကကျွန်တော်တို့ဘာဆန်းနေတာလဲဆိုတော့တကယ် real form ရေးတဲ့ခါကျတော့ဒီပုံစံမရေးဘူးဗောနော်ဒီမှာတစ်ခုချင်းစီဘာကြောင့်ပေးရတော့တက်တယ်ဆိုတော့ကျွန်တော်ပြပေးရမှာပေါ့နော်အဖုန်းစ်မှာကျွန်တော် pattern ဆိုကျွန်တော်သုံးခြင်းတယ်ပေါ့ဖုန်းစ်မှာ pattern သုံးခြင်းတယ်ဆိုတော့ဖုန်းနံပါတ်ကကျွန်တော် 09 နဲ့စာရမယ်ပေါ့နော် 09 နဲ့စာမယ်ကျွန်တော် request ကကျွန်တော်တိတ်ပြီးတော့မကျွမ်းခြင်းဘူးပြအခဏခဏမေးပေါ့ခဏခဏမေးဟိုဘာလို့ဆိုတော့ java မှာ regular expression ရှိတယ် javascript မှာ regular expression ရှိတယ်ဟို shell ဒီမှာရေးနေ regular expression ရှိတယ်ပေါ့နော်အသုံးတော့များပါလေဒါပေမဲ့အများလည်းမသုံးဘူးတစ်ခါလေးသုံးတယ်ပေါ့နော်ကျွန်တော်မြင်မိတယ်ဗောနော် sorry ညလေကျွန်တော်တို့ center over နဲ့ရေးကြရအောင်ဗောနော် center over နဲ့ရေးကြရအောင်ဟိုသူတို့တွေက java တို့ဘာလို့မတုံးနေရလဲနည်းနည်းချင်းတော့ရတော့ကျွန်တော်မှတ်မနေတော့ဘူးဗောနော်ရေးကန်ဒီမှာပဲကြည့်ပြီးကိုတုံးတဲ့ language ပေါ်မူတည်ပြီးတော့မှအကောင့်ရေးပြတာများတယ်ဗော phone numbers ကိုကျွန်တော်တို့ pattern လေးနဲ့ကျွန်တော်သုံးကြည့်အောင် regular expression pattern လေးနဲ့ဗောနော်ဟို term time ဟောတော့ဗျာကျွန်တော်တို့ဒီ derivatives ကိုကျွန်တော်တို့ဟို custom validator ဆက်ကျွန်တော်တို့မလိုလောက်ဘူးပေါ့မလိုလောက်ဘူးပေါ့နော်ဟိုသူ့မှာပေးတဲ့ဟာနဲ့ကျွန်တော်တို့ပြည့်စုံသလောက်ကိုရှိရပြဟို okay ဒီ phones မှာကျွန်တော်က pattern ကိုသုံးခြင်းနဲ့ pattern ဆိုကျွန်တော်သုံးတယ် pattern okay patterns မှာကျွန်တော်တို့ကဒါလည်းစာမယ် 09 နဲ့စာဆိုကျွန်တော်ရေးလိုက်တော့ 09 နဲ့စာ okay ကျန်ဆိုရင် phone number မှာ valid ဖြစ်တယ် off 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 အော်ဒီကောင်က require ပါမယ်နော် required 09 နဲ့မစဒီကောင်ကဘာမှမထည့်ရသေးတော့ valid ဖြစ်လာဖြစ်ဆိုဒီကောင် invalid ဖြစ်သွားပြီဖြစ်ဆို invalid ဖြစ်သွားပြီကျွန်တော် 0 invalid ပဲ 9 finish မှာဟုတ်ပြီ 09 နဲ့ဆိုင်သူက okay ပေါ့နော်အဲ 09 ဆိုပြီးတော့မှအနောက်မှာ number တစ်လုံးပါရမယ်ဘယ်လိုလုပ်ရပါပါလဲ number တစ်လုံးပါမယ်ပေါ့နံပါတ်တော့ digit နဲ့တူပါလေဗျ best slash d ဒါမသိဘူးကျွန်တော်လည်းကောင်းကောင်းမမှတ်ဘူးဒါပေမဲ့ချထည့်အောင်ဗျ slash d လည်း best slash d ဒါမသိဘူး okay best slash d လို့ဆိုထည့်ကြည့်အောင် okay ဒါဆိုကျွန်တော် 0 ထည့်ကြည့်တယ်ပေါ့ invalid 9ထည့်တယ် invalid ပဲ1ထည့်လိုက်အော်မှန်နေသေးတယ်ပေါ့နော် best slash d ပါမယ်ပေါ့best ကြည့်ပါဘောနော်နောက်ပြီးတော့မှကျွန်တော်တို့ဒီမှာ grouping ဖွဲ့တာရှိတယ်ဗျာ grouping ဖွဲ့တာ grouping ကိုကျွန်တော် 09 dash ဘောနော် dash ဆိုပြီးကနန်၄လုံး 09 ပြီးကနန်၃လုံးပြီးရင်ကနန်၄လုံးကို2 group ဘောနော် minus ကနန်၄လုံးကို2 group ဆိုကျွန်တော်တို့လုပ်ချင်တာ grouping ဖွဲ့တာဘယ်လိုဖွဲ့ရပါလဲ grouping ဖွဲ့တာကျွန်တော်တော့ထင်တော့ကြားလားမသိဘူးဗျာ grouping ဖွဲ့တာပြီးတော့မှအဲကောင်ကျွန်တော်တို့နှစ်ခုလို့ကျွန်တော်ပေးလိုက်တယ်ဘောနော်နကူစန်တာဝါနေပြီးသွားမှာပဲအဲ minus ပါမျိုးပြီးရင် best slash d ကိုကျွန်တော်တို့ဘယ်နှခုလဲဆိုတော့ဒေးလုံး okay ကြီးတော့ရေးထားလိုက်ပေါ့အဖုန်းနံပါတ်ကျွန်တော်တို့ဒါဆိုရင် 091 ပြီး minus 777 minus 777ဟာမဟုတ်ဘူး
Grouping point with my times of grouping range. Capturing groups, no? Request GLUB group times. And times, okay, and times. The only needs that many to why. What is your day now? Hope Vivia. Timaga. Okay, And now we did it so with the Malayan, so long GT Malayan, a pattern year, one of my blue years at all. So, Munuchi, one of Munuchi, General Mamma, Mamma made you do, Mamma, one. Jig any Malaway, Santa Wanda, Dalogin, Dalogin, so we shall be Roma, she like them yare. A good thousand in General Cook Bazil, Bazil is raw. General be like a bit invalidity that is stone me up. ကျွန်တော်ပေးလိုက်တဲ့ဗစ်တင်ဗလီတီတာဒီစတုံးပြီးတော့ယူသားစီရချင်တော့ input လေးကိုကျွန်တော်ကစရလို့မှတ်လို့ရတယ်အဲ့တော့ဒီ digit တွေဆိုပြီးသတ်မှတ်လို့ရတယ်စလုံးကြီးသေးမှတ်လို့ရတယ်အဲ့ pattern ကြီးတွေပေါ့ဒါပေမဲ့ဘယ်လိုရေးလဲဆိုတော့သူကလည်းလည်းမျိုးမျိုးရှိတယ်ပေါ့နော်မျိုးမျိုးရှိတယ်ကျွန်တော်မှတ်လို့ရတယ်ဒါလို့ကျွန်တော်ဒါလို့ကျွန်တော်ဆက်လို့ရတယ်
sit half you, no? So no general to get real warm of a little money. So I see you. Not a good yard. Oh, derivative to cool general zero the yard. Custom validity data blue uses or she, no? So no, general data cover or the bidding bidding ability does the one ability does the general domino, a jumpy driven funds there. Bidding the derivative ability does the domino general JG, no? Okay, did you general tire? Bidding ma, oh. So, building the ability to say a virus, so you know, derivatives. Oh, T1 chain requires a tune, you know, HTML element requires by. Damn it. HTML elements require a little bit more. So, you're driven from them, so you know, validators, derivatives, so you know, shape, or components, you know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 , or three attribute derivatives, you know, a little bit of general validation, so you know, found status, can be updated over the object. Can be updated with the object. So I'll leave it to the table. Okay. Could you come out of template driven forms, a bit interrogate validators in the general send that you have to do? Required domain, max length, min length, domain, email domain, Peter Mapa, domain, my general generic pattern, so we are also general. Don't down log out. Okay, yeah. Okay, why you want to? Or generally, template driven forms, I am sure that I'm not one little bit of your knowledge. General domes and login form made up. Okay. You use simple form, you know, saying, oh, temporary different forms, yeah, okay, one. I must say that, developing designating, don't know why. Did you call it or general delay time? Yeah, general not a call challenging in general, the not a call or general temporary different forms, and better be your general thoughts, you know, not a call or general the balance or custom validators or general GG. Yavuishi, you know, but those are allowed to do a mood, I mean, custom validators, agent is a general blue genius, you know, general GG. Being a general temporary different forms, say, don't we know my general crew to be one? The cool year, Jimmy, temporary different forms, say, forms from the detail, then it checked the video. And I'll leave your body level. So now, generally, let me see in it, don't you die out? Okay, did you call the general demand? I'm a bit of my general custom validations down with general set with my jaya out.